ကဲအားလုံးပဲမင်္ဂလာပါကျွန်တော်အခု video လေးကတော့အခုလိုမျိုး iPad view လုပ်နေတော့ပြောပြပေးတာမှာဖြစ်ပါတယ်အဲ့ဒါကြောင့်အခု video လေးကို like လေးတစ်ယောက်ခုနှိပ်ခဲ့ပြီးတော့ကျွန်တော် channel ကို subscribe မလုပ်ရသေးဘူး subscribe နှိပ်ပြီးတော့ comment လေးပါနှိပ်ခဲ့ဖို့တောင်းဆိုလိုက်ပါတယ်ဗျာ VPN လေးကြော်ပြီးတော့ကျွန်တော်လေးကြည့်ဖို့လည်းတောင်းဆိုလိုက်ပါတယ်ဗျာအဲ့ဒါဆိုရင်ကျွန်တော် video လေးကိုစလိုက်အောင်ဗျာကဲအဲ့လိုမျိုး iPad view လုပ်ဖို့ဆိုရင်တော့ကျွန်တော် application နှစ်ခုလိုပါတယ်အဲ့ဒီနှစ်ခုကိုတော့ကျွန်တော်ဒီ Telegram မှာကျွန်တော်ပေးထားပါတယ်ဗျာ Telegram တော့ကျွန်တော် description မှာမှ comment မှာပေးထားပါတယ်ကျွန်တော်ဒီ Telegram မှာအဲ့လို share လို့မတွေ့လို့ရှိရင်လည်းကျွန်တော် Telegram search bar မှာကျွန်တော်ဒီလိုမျိုးလေးရိုက်ရှာလိုက်ပါတော့ T .me မြန်သာ FR gaming mm ဆိုဒီတိုင်းလေးရိုက်ရှာလိုက်ပါတော့ပြီးွားလို့ရှိရင်တော့ကျွန်တော်ဒီမှာအခုပေးတဲ့ဟာလေးနှစ်ခုဒေါင်းလိုက်ပါကျွန်တော်ပထမဆုံးဟာ receive login ချပါတော့ချိန်ကြပါတော့အဲ့ဒါလေးကိုကျွန်တော်ဒေါင်းလိုက်မယ် okay ပြီးွားရှင်ကျွန်တော် done နှိပ်လိုက်မယ်ဗျာ okay ပြီးရင်တော့ကျွန်တော်ဒီမှာ led ပြီးသွားလေးထပ်ပြီးတော့ဒေါင်းလိုက်မယ်ဗျာပြီးရင်တော့ကျွန်တော်ခုနလိုလည်းပြန်လုပ်လိုက်မယ် okay ကျွန်တော်ဒီကုတ်လေးကိုတော့ကျွန်တော်ဘာလို့ရမှာလဲဆိုတော့ပြင်ချက်ပြမယ်เนาะဒီ application နှစ်ခုပြီးွားရှင်တော့ကျွန်တော်အမှပြီးရင် setting နဲ့ဝင်မယ် setting ဝင်ပါကျွန်တော် about phone နဲ့ဝင်မယ်ဗျာပြီးွားလို့ရှိရင်ကျွန်တော်ဒီမှာကျွန်တော် MIUI version ဆိုတာတွေ့လားမသိဘူးဗျာအဲ့ဒါလေးကျွန်တော်၅ချက်အဲ့လိုမျိုးလေးထိလိုက်မယ်ဗျာ၅ချက်လောက်အဲ့လိုမျိုးစလိုက်နှိပ်လိုက်မယ်ဗျာ၅ချက်မဟုတ်ဘာဖြစ်တာလဲအဲ့လိုမျိုးလေးနှိပ်လိုက်မယ်ဗျာအဲ့လိုမျိုး developer you are now a developer ပေါ်ရဲ့အထိကျွန်တော်နှိပ်ပွားလို့ရှိရင်တော့ကျွန်တော်ပြီးရင် additional sensor ရှိရဲအဲ့ဒါလေးဝင်လိုက်မယ်ဗျာပြီးွားလို့ရှိရင် developer operation ပေါ်ပါ යි ပေါ့နော်အဲ့ဒါလေးကျွန်တော်ဝင်လိုက်မယ်အဲဝင်ပွားလို့ရှိရင် audio နည်းလေးဆွဲလိုက်မယ်ဗျာပြီးရင်မှာအဲ USB debugging ရဲ့ကျွန်တော်ပြီးွားရင်ကျွန်တော်ဒါလေးကိုအမှန်ကြီးလေးဟာချစ်လိုက်မယ်ဗျာပြီးဒီ okay 10 second ကိုခဏလောက်စောင့်လိုက်မယ်ဗျာโอเคပြီးတော့ကျွန်တော် okay လေးနှိပ်လိုက်မယ်ပြီးကျွန်တော်သူ့အောက်မှာ wizard debugging ဆိုတာရှိပါတယ်အဲ့ဒါလေးကိုဖွင့်လိုက်မယ် okay ကျွန်တော်ဒါလေးကိုဖွင့်လိုက်မယ်เนาะပြီး install via usb လည်းဖွင့်လိုက်မယ်အဲ okay ပြီးွားလို့ရှိရင်တော့သူ့အောက်မှာဒါဖွင့်ဝင်ခြင်းမှာဆိုရင်ကျွန်တော်အမှနောက်ထပ်စာတစ်ခုကြာသေးရပါတော့ဗာ wifi ဗာလည်းမသိဘူးအဲ့ all အဲ့ဒါလေးပါကျွန်တော်အမှန်ကြီးလေးနှိပ်ပြီးတော့လုပ်ပေးလိုက်ပါကျွန်တော်ပြီးရင်ဒီ wizard debugging ဆိုဒီဘက်မြားတေးလေးတွေ့လားဒီဘက်မြားခြုံလေးပါเนาะအဲ့မြားလေးကိုနှိပ်လိုက်မယ် okay ပြီးလို့ရှိရင်တော့ကျွန်တော်ဘာမှမလုပ်နဲ့ဒီလိုမျိုးလေးဆွဲလိုက်ပြီးရင်တကောင်ဟာလို့နှစ်ခုခွဲလိုက်ပါเนาะခွဲပွားရင်တော့ကျွန်တော်အမှပါ resolution ဘာ LED ပြီးတဲ့သွားမယ်ပေါ့နော် okay LED ပြီးတဲ့သွားပေါ်ဆိုရင်ကျွန်တော်ဒီမှာဒီအပေါ်ဟာလေးကိုပြန်ဆွဲမယ်အဲမှာ pair the device pairing code ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာဒီအနောက်က pairing code ဆိုတာကြတော့ကျွန်တော်ဒီအပေါ်သွား446515ကိုရိုက်လိုက်မယ်ဗျာ446515 446515အဲပြီးတော့ဒီ port ဆိုတာကြတော့ဒီနောက်ဆုံးမှာပေါ့နော် IP address and port ဆိုတဲ့အဲ့ဒီနောက်မှာ30431ဒီကုတ်ကကြောက်တော့တယောက်နဲ့တယောက်မတူဘူးပေါ့နော်ကျွန်တော်အခုလိုမျိုးဒါလေးကိုတိချာလုပ်လိုက်မယ်ဟုတ်ကဲ့ဒါလေးကို okay နှိပ်လိုက်မယ်ဗျာအဲ okay ကျွန်တော်အဲ့လိုမျိုးလေးဟွာဖြစ်သွားပြီဆိုရင်ကျွန်တော်ဒီမှာကုတ်လေးတစ်ခုထည့်ပေးရမယ်ဗျာခုနကကျွန်တော်တို့အမှ Telegram မှာတွေ့တဲ့ဒီဟာလေးကိုဒီလိုမျိုးလေး copy လုပ်လိုက်မယ် copy လုပ်ပွားလို့ရှိရင်တော့ကျွန်တော်ဒီမှာကုတ်ကိုထည့်မယ်ဗျာကျွန်တော်ဒီမှာပေါ့အဲ့လိုကုတ်လေးထိပွားလို့ရှင်ကျွန်တော်ဒီမှာမျှရပြီးအမှကီးဘုတ်မှာဒါလေးကိုနှိပ်လိုက်အဲ့ဒါဆိုတော့ကျွန်တော်ရပါပြီ okay အဲ့လိုလုပ်ပွားမှာကျွန်တော်ဒီ resolution ချတယ်ဝင်လို့ရမှာပေါ့နော်ပြီးပြီး resolution ချတယ်ဝင်လိုက်မယ်ပွားရင်ဒီကပုံမှန်ပဲဗျာ okay 10 80ဒီမှာအောက်ကဒီဘက်ဘီနာမှာကျတော့ကျွန်တော်ဒီမှာ1920ပေါ့နော်ပြီးရင်ဒီအောက်ကတော့ဒီ440ပေါ့နော်ပြီးရင် apply နှိပ်လိုက်မယ်အဲ့ပြီး screen ကကျွန်တော်တို့အမှဘီနှစ်ဖက်နှစ်ချမ်းလုံးမှောင်သွားမယ်ဗျာအပေါ်နဲ့အောက်ပေါ့နော် gain ဆော့လို့ရှင်ကျွန်တော်ဒီမှာရပြီး gain တော့ဝင်လိုက်မယ်ဗျာ okay gain နဲ့ဝင်တော့ကျွန်တော် training ground နဲ့ရောက်တဲ့အချိန်ကျွန်တော်တစ်ချက်လောက်ကြော်လိုက်မယ်ဗျ okay ပထမဆုံးနဲ့ကျွန်တော် gain နဲ့ချီရဲ့ training ground နဲ့ဝင်ပွားရဆိုရင်တော့ပြင်ကျွန်တော်ဒီမှာ setting နဲ့မှာကျွန်တော်တွားပြီးတော့ကျွန်တော်ဒီမှာ event control နဲ့တွားပြီးတော့ဒီမှာ tpp view ကို60အထိတင်ပေးလိုက်ပါအဲ့လိုမျိုးတင်ပေးလိုက်ပြီးဆိုရင်ကျွန်တော်ဥမာခုဒီလိုကြည့်မယ်ဆိုရင်ကျွန်တော် print အထိမြင်ရပြီပေါ့နော်ဒီမှာတစ်ခေါက်ဟောပါလေချီဘယ်လိုခေါ်လဲဒါ duzit အောက်ကပါအဲ့အထိတော့မြင်ရပြီပေါ့ဗျာဟာ okay အဲ့ဒါဆိုကျွန်တော်ဒီက iPad view ဖြစ်သွားပြီပေါ့နော်ကျွန်တော်တစ်ချက်လောက်လှည့်ပြပါမယ်နားနေတော့မျက်စိပြောင်းနေလို့ပါ okayโอเคจอดมาဆိုရင်ကျွန်တော် iPad view ဖြစ်သွားပါပြီလူတကောင်လုံးမမြင်ရတော့တမယ်ပဲဗျာမှာအခုမှာဒါပန်ချိန်တားမှာစီဒါတဝါထိမြင်ရပြီပေါ့เนาะအခွေပြီးလို့ရှိရင်ကျွန်တော်တစ်ခုပြလိုက်ပါမယ်စစ်စကုတ်တွေပါရင်ကျွန်တော်ဘယ်လောက်ထိမိုက်လဲ4စကုတ်တွေပါဘယ်လောက်ထိမိုက်လဲကျွန်တော်တစ်ချက်တော့ပြပြမယ်ပေါ့เนาะဒီကောင်အဲ့လိုပြောင်းလိုက်ပြီဆိုရင်တော့ပြင်ကျွန်တော်control လေးနည်းနည်းတော့ပြန်ချိန်ပေးရလိမ့်မယ်ဗျာโอเคကျွန်တော်မှာ4စကုတ်เนาะဟိုအခုမြင်ရတဲ့အချိန်မှာကျွန်တော်ဟိုးအပေါ်မှာလို့လားအဝိုင်းအထိမြင်ရတယ်ဗျာโอเคပြီးစစ်စကုတ်ဗျာအဲစစ်စကုတ်ဆောင်းရမ်းမိုက်ဝိုင်းဘယ်လိုကြည့်လိုက်အမှအမှအပေါ်မှာကြည့် iPad လုံးဝအတိုင်းပဲအာ easy လေးပဲလားပြီးရင် 3 စကုတ်အာ3စကုတ်ကြီးအပေါ်မှာပြာရင်းအောင်လေးဆောင်းရမ်းလမ်းဝ okay ပြီးွားလို့ရှင်တော့ကျွန်တော်ဒီလိုမျိုးအဲ့ဒါကိုပြန်ပြီးတော့ဘယ်လိုပြန်မလုပ်မဲဆိုရင်ကျွန်တော် resolution အဲ့ change ရတယ်ပြန်ပြီးတော့ reset ဆိုတာနှိပ်လိုက်လို့ရှင်ကျွန်တော်ပုံမှန်တိုင်းပြန်လုံးဝဖြစ်သွားပါပြီကျွန်တော်အခု video လေးကတော့ဒီလောက်ပါပဲအားလုံးပဲ like လုပ်လို့အဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ဗျာအားလုံးနောက်တဲ့ video မှာဆက်တွေ့လိုက်အောင်အားလုံးတက်တာပါ